အထွေထွေရွေးကောက်ပွဲကျင်းပဖို့ရပောင်း40လာလို့ရမှုပြည်သူတွေရဲ့မဲတပြားရဖို့ပါတီတွေဟာအပြိုင်ဆိုင်မဲဆွဲစည်းရုံးနေကြပါတယ်ပြည်ခိုင်ဖြိုးပါတီရဲ့ကိုယ်စားလှယ်လောင်းဒေါက်တာရဲအောင်နဲ့ဦးရှိန်မြင့်တို့ဟာဒေါက်တာရောစနစ်နဲ့မဲတစိတ်တုံရိုက်နှိပ်ပုံတွေကိုရှင်းပြပြီးပြည်သူတွေမဲပေးကြဖို့စည်းရုံးခဲ့ပါတယ်ဘာဟမ်းမြို့နယ်မှာဝင်ရောက်ရှင်းပြရလို့ခက်ခဲမှုတွေရှိနိ
ကျွန်တော်ကရှစ်ဆက်ကိုကိုးစရဲဝလူငွေတွေဘာသာရေးတွေမှာအခုတို့ကိုယ်တိုင်ကိုတို့ရဲ့နှစ်ဖွာကြတဲ့နှစ်ဖွာနေပြီးတော့ချိန်မှကြတဲ့ပတ်စံတွေဟုတ်လားခုနောက်ချင်းနေစာပေါ့နော်အဲ့ဒါခုနောက်မဆားရဲမတော့ရဲစုပြီးတော့လူခဲ့တာနိုင်ငံတော်အတွက်ကိုယ့်ရဲ့အမျိုးဘိုးကိုယ့်ရဲ့ဘာသာကိုယ့်ရဲ့သာသနာအတွက်စေတနာရှိတဲ့လူလုံနေတာပါအခုဒီအမြဲတမ်းခုနောက်ကဘာသာမျိုးဘာသာသာသနာ
ပါဒီရဲ့မူဝါဒတွေကိုယုံလို့ပါဒီဝင်တက်တဲ့23နှစ်ရှိတဲ့ဦးရှိန်မြင့်တယောက်ဟာလည်းတိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်လောင်းဖြစ်ဝင်ပြိုင်မှာဖြစ်ပါတယ်လူမွေးအသင်ဘဝတွေကကိုကဘာဦးတို့ကပြည်သူတွေရဲ့လိုအပ်ချက်တွေပေါ့နော်ပြည်သူတွေရဲ့လူမွေးစီးပွားရေးကျန်းမာရေးအဖက်ဖက်ပေါ့နော်ကိုမြင်တွေ့အဲပြည်သူတွေကြားတွေ့ပြည်သူတွေတောင်းခံလာတွေ့ကိုတတ်နိုင်တော့ကိုယ့်ဘ
سيدا يدا للو لسار ربوا بي بي للي بيبو وكمان تريغا ميولي نيباري نيانا ايجان ييني تيواي رمو يي كامو بيكروا يجي رابي كوكين دونو با ألا ودي سيدا للو لساري بي بي للي نبشي مزون كونو بوغانيا